မင်္ဂလာပါခင်ဗျာကိုအောင်ဘရောမန်ကျူဇူပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့အိုယာတီဦးတို့ဆန်ရမိုးလေဝသအခြေအနေတွေနေမုန်တိုင်းအခြေအနေတွေကိုပေါ့ခင်ဗျာအာသိရှိနိုင်မဲ့နီးလေးကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအုံမှာအပြင်ဒီနေ့နေပူမာလာမိုးရွာမာလာပေါ့ခင်ဗျာမုန်တိုင်းဝင်မာလာဆိုတာကိုအဲ့လိုကြိုတင်သိရှိနိုင်မဲ့နီးလေးကြီးစုနီးလေးတွေကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဲ့လိုကြည့်ရှုဖို့ဆိုရင်ကျွန်တော်တို့ website တစ်ခုကိုတွားမှာပေါ့ခင်ဗျာ website တစ်ခုကိုတွားဖို့အတွက်ကျွန်တော်တို့ပထမဆုံးအနေနဲ့ browser တစ်ခုတည်းကိုတွားလိုက်ပါမယ်ခင်ဗျာကျွန်တော်ကတော့ဒီ Chrome browser လေးတွေကိုတွားလိုက်ပါမယ်ခင်ဗျာဒီမှာပေါ့ခင်ဗျာ Chrome browser လေးတွေကိုတွားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့စပေါ့မှာပေါ့ခင်ဗျာစပေါ့မှာ zone app ဆိုပြီးတော့ရိုက်လိုက်ပါမယ်ခင်ဗျာအဲ့လိုရိုက်ပြီးတော့ကျွန်တော်တို့စလုပ်လိုက်မှာပေါ့ခင်ဗျာ zone app ရိုက်ပြီးရင်ကျွန်တော်တို့စလုပ်လိုက်ပါမယ်ခင်ဗျာစလုပ်ပြီးရင်ဒီမှာပေါ့ခင်ဗျာဒီမှာကြားလာပါပြီခင်ဗျာကျွန်တော်တို့ဒီ website creator ကိုတွားအောင်มาဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ website creator ကိုတွားအောင်มาဖြစ်ပါတယ်ကျွန်တော်တို့ဒီမှာ website creator ကိုဝင်လိုက်ပေါ့ခင်ဗျာဝင်လိုက်ပြီဆိုရင်ဒီမှာရောက်တော့ပါပြီခင်ဗျာကျွန်တော်တို့လက်ရှိဒီမှာ time မှာရောက်နေတဲ့အတွက်ဒီ time ရဲ့ location ကိုတန်းပေါ်လာပေါ့ခင်ဗျာအဲကျွန်တော်တို့ဒီမှာ GPS နဲ့ကြည့်ကျင်လာပေါ့ခင်ဗျာGPS နဲ့ကြည့်တင်လာအန်ကွန်နဲ့ကြည့်ကျင်လာဒီမှာပေါ့ခင်ဗျာကျွန်တော်တို့ကြိုက်တာရွေးလို့ရပါတယ်ခင်ဗျာအဲကျွန်တော်ကတော့ဒီမှာအန်ကွန်လေးနဲ့ရွေးလိုက်ပေါ့ခင်ဗျာရွေးပြီးတော့ကျွန်တော်တို့လက်ရှိ like ကိုဟိုကြည့်ကျင်နေဆိုရင်ဒီကောင်လေးကိုတစ်ချက်ဖြန့်လိုက်ပါခင်ဗျာအဲဒါဆိုရင်တော့လက်ရှိ like ပေါ့ခင်ဗျာကျွန်တော်တို့ကဒီမှာအဲဒါတော့ကျွန်တော်တို့ကဒီမှာမိုးရွာမလားဆိုရင်ယာတူတူအခြေအနေလေးကိုတိုက်ရိုက်ကြည့်ရှုနေပါပေါ့ခင်ဗျာအခုလက်ရှိကတော့ဒီမှာပေါ့ခင်ဗျာຢາດູດູຕາຍາແດ່ບໍ່ຂະຍາຕາຍາລູປ່ຽນບໍ່ຂະຍາດາມັນຕະຊູ່ນິຍາຍມາເດດີມາໂມຍွာນິແຮສູ່ແດ່ຕິງກິຕາລີ້ດີປ່ຽນນິຍາບໍ່ຂະຍາດາກໍອະກຸເລັດຊີຊິນີ້ລີ້ບໍ່ຂະຍາດີມາໄທແລນບໍ່ຂະຍາຈົນເຮົາຈີ້ຈິນນາໂອດີມາອະເສກລີ້ມາຈ່ວຍປີລໍຈີ້ລູຢາບໍ່ຂະຍາດີມາອະເສກລີ້30ມາໄຫຼໄລບໍ່ຂະຍາດີມາບໍ່ຂະຍາໄຫຼແລະອະເສກລີ້30ໄຫຼປີຫຍັງດີມາບໍ່ຂະຍາດີມາກໍດີມາກໍໂມຍွာມາລາຈີ້ຢາບໍ່ຂະຍາດີມາဒီမှာမိုးရွာမလားဒီမှာရေဒါကနေကြည့်မလားဒီမှာဂျိုဒူးကနေကြည့်မလားပေါ့ခင်ဗျာစတလိုက်ဆိုတော့ဂျိုဒူးကနေကျွန်တော်တို့တရားအပေါ်ကနေပြီးတော့ဂျိုဒူးကနေပြီးတော့ကြည့်မယ်ပေါ့ခင်ဗျာအဲ့လိုသဘောမျိုးပေါ့ခင်ဗျာအဲဂျိုဒူးကနေဒီမှာလိုက်ကြည့်မလားပေါ့ခင်ဗျာကျွန်တော်တို့အမှလိုက်ဒီမှာပေါ့အဲဒါဆိုရင်တော့ကျွန်တော်တို့ဂျိုဒူးကနေပြီးတော့အပေါ်စီကနေကြည့်တဲ့အနေထားမျိုးပေါ့ခင်ဗျာဒီဟာရေဒါကနေကြည့်မှာဆိုရင်ဒီမှာရေဒါပေါ့ခင်ဗျာရေဒါကနေကြည့်မယ်နောက်ဒီမှာအဆက်ကလေး30ထပ်နှိပ်လိုက်ပေါ့ခင်ဗျာမိမိကြည့်ချင်တော့ဒီမှာအာဒီမှာလေးတိုင်နှုံးကိုလေးတိုင်မလားကြည့်နေလေးတိုင်နှုံးကိုကြည့်ကြည့်ဒီမှာဝင်းစွာလေးကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ကလေးတိုင်နှုံးပေါ့ခင်ဗျာဒီမှာလေးတိုင်နှုံးကိုတစ်ချက်အဲဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာလက်ရှိဒါတော့အခုလက်ရှိရဲ့လေးတိုင်နှုံးပေါ့ခင်ဗျာလေးတိုင်နှုံးမျိုးသူပြနေတာဖြစ်ပါတယ်ခင်ဗျာဒါတော့လက်ကူလက်ရှိလေးတိုင်နှုံးပေါ့ခင်ဗျာဒါတော့မိုးလေဝသနဲ့ဇလပေတာပို့ပြီးတော့ဒီကျွမ်းတက်ကျွမ်းတဲ့လူတွေဆိုရင်တော့ပို့ပြီးတော့နားလေပေါ့ခင်ဗျာကျွန်တော်ကတော့ဒါကတော့သဘောတရားသဘောမျိုးနဲ့ရှင်းပြတာဆိုတော့ကျွန်တော်ကတော့ပြီးတော့နားမလည်တဲ့သဘောတရားလောက်ပဲရှင်းပြတာပေါ့ခင်ဗျာနားလည်တဲ့လူတွေဆိုရင်တော့ပို့ပြီးတော့ဟိုကပြတာပေါ့ခင်ဗျာနောက်သိချင်းဒီမှာအဆက်ကလေး30ကိုနှိပ်လိုက်ပါခင်ဗျာကြိုက်ထောင်ကြည့်လို့ရပါခင်ဗျာဒီမှာအပူချင်းကိုကြည့်မလားပါခင်ဗျာဒီမှာပရက်ရှာကိုကြည့်မလားဒီမှာဆူထိုင်းစားဘလောက်ဆူထိုင်းလဲဆိုတော့ကြည့်မလားပါခင်ဗျာအဲကြိုက်ထောင်ကိုကြည့်လို့ရပါခင်ဗျာဒီမှာမိုးရွာမလားကိုကြည့်မလားဆိုရင်ဒီမှာပါခင်ဗျာတိမ်ပုံလေးကိုနှိပ်လိုက်အံပြီးတော့ဒီ like လေးကိုနှိပ်လိုက်ပါခင်ဗျာဒီမှာအိမ်မှာကျွန်တော်တို့ရဲ့နိုင်ငံကိုရိုက်ရှာခြင်းနဲ့တကူကိုရိုက်ရှာတဲ့ဒီစာပေါက်ကနေမှန်ဘလူးပေါ်နဲ့ရိုက်ရှာလို့ရပါတယ်ခင်ဗျာကျွန်တော်ဒီမှာနမူနာအပြင်မြန်မာဆိုပြီးတော့ရိုက်ရှာလိုက်မှာပေါ့ခင်ဗျာပြီးတော့ဒီမှာဆောင်းလုံးလိုက်မှာပေါ့ခင်ဗျာအန်ဒါဆိုရင်တော့မြန်မာရောက်လာပြီပေါ့ခင်ဗျာဒီမှာမြန်မာမှာပေါ့ခင်ဗျာဒါတော့ညမမှာတချို့နေရာတွေမှာမိုးကွက်ကြလေးတွေရွာပြီးရောရာသီဥတုကများသောအပြင်တာယာနေပေါ့ခင်ဗျာအခုလက်ရှိမှာအလုပ်ပြတာပေါ့ခင်ဗျာဒီမှာလက်ရှိမှာတာယာနေတယ်ကျွန်တော်တို့ကထပ်ပြီးရောဒီမှာကြည့်ချင်းဆက်ကလေး30ကိုနှိပ်လိုက်ဒီမှာလေးတိုင်နှုံးကိုကြည့်ချင်းဒီမှာတစ်ချက်နှိပ်လိုက်မှာပေါ့ခင်ဗျာဝင်းစွာလေးကိုနှိပ်ပြီးတော့ဒီမှာဒီကောင်လေးကိုတစ်ချက်နှိပ်လိုက်မှာပေါ့ခင်ဗျာ
ဒါကတော့လေတိုက်နှုံးမျိုးပြနေမှာပေါ့ခင်ဗျာဒီမှာလေတိုက်နှုံးဒါကတော့ကျွန်တော်တို့ပင်လယ်ပြင်မှာလေတိုက်နှုံးဘလောက်မြန်လဲဆိုတာမျိုးဒီမှာပြနေမှာပေါ့ခင်ဗျာဒီကတော့ပင်လယ်ပြင်လေတိုက်နှုံးဒါကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့တဲမှာလဲလေတိုက်နှုံးဒီမှာတော့ဒါတော့ညာမုန်တိုင်းအခြေအနေတွေပေါ့ခင်ဗျာမုန်တိုင်းဖြစ်နိုင်တဲ့အခြေအနေတွေအဲ့ဒါကြိုတင်ပြီးတော့ခံမှန်းသိရှိနိုင်တယ်ပေါ့ခင်ဗျာဒါကတော့ကျွမ်းကျင်တဲ့လူတွေဆိုရင်တော့ဇလပေဒါနဲ့မိုးလေဝသပို့ပြီးတော့ကျွမ်းကျင်တဲ့လူတွေဆိုရင်တော့ပို့ပြီးတော့မိုက်တာပေါ့ခင်ဗျာငါကျွန်တော်ကတော့သဘောတရားလောက်ပဲပြောပြတာဖြစ်ပါတယ်ခင်ဗျာအဲ့ဒါကတော့လေတိုက်နှုံးနေပေါ့ခင်ဗျာဘလောက်အမြန်နှုံနဲ့တိုက်နေတယ်ပေါ့ခင်ဗျာဒါကတော့ဒီမှာလည်းကြည့်လို့ရပါတယ်ခင်ဗျာဒီမှာဒါတော့အခုကတော့ကျွန်တော် website ကနေဝင်ပြီးတော့ကြည့်ကြတာပါခင်ဗျာကျွန်တော်တို့ website ကနေမကြည့်ချင်ဘူး software နဲ့ကြည့်ချင်တယ်ဆိုရင်လည်းဒီ software လေးပါပါခင်ဗျာအတူတူအဒီမှာ zone app ဆိုတဲ့ software လေးရှိပါတယ်ခင်ဗျာငါဒီ Play Store မှာလည်းသွားပြီးတော့ download လို့ရတယ်ပေါ့ခင်ဗျာ zone app ဆိုပြီးတော့ရိုက်ရှာပြီးတော့ download ရပါတယ်ခင်ဗျာ software လေးကဝင်လည်းအတူတူပါပဲခင်ဗျာကျွန်တော်တို့ဒီမှာ website နဲ့အတူတူပဲပေါ့ခင်ဗျာကျွန်တော်တို့ဒီမှာငွေရောနှုန်းနဲ့ကြည့်ချင်လားအတူတူပါပဲခင်ဗျာတကယ်လို့ website ကနေကျွန်တော်တို့ browser ကနေမဝင်ချင်တဲ့သူတွေအတွက်က software ကနေပြီးတော့ down ပြီး software လေး down ပြီးတော့လည်းကြည့်လို့ရတယ်ပေါ့ခင်ဗျာအဲဒါတော့ဒီအရော software တွေကနေကြည့်ပြအောင်ပေါ့ခင်ဗျာဒါအရောအမလေတိုင်နှုံးနေပေါ့ခင်ဗျာကျွန်တော်တို့ဒီမှာဘလောက်နှုံးနဲ့တိုက်နေဆိုတာဒီမှာပေါ့ခင်ဗျာအကုန်ကြည့်လို့ရပါတယ်ခင်ဗျာ software လေးရတော့ဒီ software လေးပါခင်ဗျာကျွန်တော်ဒီ software လေးကို discussion မှာလဲ link လေးချပေးတော့အောင်မယ်ခင်ဗျာအ link မှာလဲတကယ်ကျွန်တော်အနေနဲ့ဝင်အောင်တောင်းလို့ရပါတယ်ခင်ဗျာခလောက်ဆိုတကယ်ကျွန်တော်အားလုံးအဆင်ပြေကြမလို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ